Bama Damro Rema, Leshi Simu Tani Jare, Yashi Yagan, Jasiti Miakamia. Chano Namea, Myo Myint Phitbare. Chano Ale Kamiaro Lobe, the Chino Bama Damroma, Damro Engineer Pine, Mutanga Budu Dia Phitbare. The Tonguya Shisa Gunema, Chano Damro Reo, Wayo Kabi, the Tonguya Shisa and Legunema, Shambi Miao Bain Sizuan Daban De Dama, Dayari Yavi, the Tonguya Shisa and Konakunema, Damro Hane, and Yangsa Pinsene, Tokare du Phitbare. She ดันเส้นเมียเปียมาปิรุนเสยเนคไทออนเนโกตุยเกจงเกเมียงเกติเกยองเนมะกะบาวูนอกซ้อมมาจนกูไรดีเปลี่ยนปิรุนเสยตากองผิดเนอะกุขะมะรุเมียนเนยะเดไตเมดุขิตาบัวโอยောက်แค่ยาบาเดดาจอมมุลุตักกะมะถั่วเคงกะเรกะงาตักกะถั่วปิเดนอกใบมารอปิรุนเสยเสยปิรุนเญญญะเยด้วยลุซ้อนไหนเดเมลุดอมเมลุป้ายผะฉะฉะผิดแค่บาเดตักกะถั่วลาปิเดนอกใบมาปิรุนมาชินเดเรละนะไกเอฮาซุรีเน လူဘဆက်သွဲပြီးပြည်တွင်းစစ်ရဲစဲပြည်တွင်းငြိမ်းချမ်းရေးကိစ္စတွေဆွေးနွေးပြောဆိုပြခဲ့ပါတယ်ပြည်တွင်းစစ်ရဲစဲပြည်တွင်းငြိမ်းချမ်းရေးကိစ္စတွေဆွေးနွေးပြောဆိုပြခဲ့ပါတယ်ပြည်တွင်းစစ်ရဲစဲပြည်တွင်းငြိမ်းချမ်းရေးတွေ့လုံမဲ့ဆိုရယ်ပိုင်းဖြတ်ချက်နဲ့လုံဆောင်ချက်တွေကြောင့်ပဲစစ်အစိုးရရဲ့ဖမ်းဆီးထိန်းသိမ်းခြင်းကိုခံရပြီးထောင်ထဲမှာနိုင်ငံရေးအကျဉ်းသားအဖ
ဖြစ်တဲ့အထင်ရှားရှိလာခဲ့ပါတယ်။တမရော်စတင်ထူထောင်ဖွဲ့စည်းချိန်ကစပြီးလွတ်လပ်ရေးရရှိပြီးတဲ့နောက်1960ခုနှစ်ဗိုလ်ချုပ်နေဝင်တဲ့တမရော်ခေါင်းဆောင်တချို့ဦးဆောင်ပြီးအာနာသိမ့်မှုမလုပ်ခင်ကာလတွေတခြားလုံးမှာရောတမရော်ရဲ့အစဉ်အလာနဲ့တမိုင်းဂုံရောင်ဟာအင်မတန်မှထွန်းပြောင်းခဲ့ပါတယ်။တရုတ်ပြည်ကျူးကျော်မှုစန့်ကျင်ရေးတိုက်ပွဲတွေမှာလည်းတမရော်ရဲ့တမိုင်းဂုံရောင်
ဒီနေ့ခေတ်မမတမရော်ကိုဥဆောင်နေကြတဲ့ပုံကိုတွေကတော့အမျိုးသားလူမျိုးရေးတိုက်ပွဲဆက်ဆက်မှာပါဝင်ခဲ့ကြသူတွေမဟုတ်ပါဘူးအဲ့ဒါလို့မပါဝင်ခဲ့ကြရတဲ့အတွက်အဲ့ဒီသူတွေကတမရော်ဥမဆောင်တဲ့မဟုတ်လို့ဆိုလိုတာမဟုတ်ပါဘူးတမရော်ကိုဆက်ပြီးဥဆောင်သွားကြရမှာမှန်ပေမဲ့အဲ့ဒီတမရော်ကိုဥဆောင်ကြမယ်နောက်မျိုးဆက်တမရော်ခေါင်းဆောင်တွေဟာတမရော်ရဲ့ကောင်းမွန်တဲ့စင်
ပေါ်ကျော်အောင်ဆန်းကနိုင်ငံရေးနယ်ပယ်တွေကနေဝင်ပြီးတိုင်းပြည်ကောင်းကျိုးအတွက်လွတ်လပ်ရေးအတွက်လှုပ်ဆောင်မှာဖြစ်တော်မယ်လို့ဆုံးဖြတ်ယူဆလိုက်တဲ့အချိန်မှာတမရတော်သားဖြစ်ကနေနှုတ်ထွက်ပြီးဖတ်စပလာအဖွဲ့ချုပ်ကြီးမှာနိုင်ငံရေးခေါင်းဆောင်ဖြစ်တာဝန်ယူဆောင်ရွက်ခဲ့ပါတယ်ပေါ်ကျော်အောင်ဆန်းစံနမူနာဟာတမရတော်ခေါင်းဆောင်တွေအတွက်အတူယူလေးစားဂုဏ်ယူအားကျပွဲရ
Tapi malu, tamu roda dia awal ni nih. Nengah ye tawon ni gua tanpa umi, nengah ye demam dia awal pihku biar nama esok no. Tamu roda kan, nuk tua bi, aja dah pihen nengah ye tawon ni gua tanpa nai malle. Demokrasi sini gua cintau ni dah nengah jili uji leja ba. Tamu roda nengah ye anasura, tijazi kuaja tarau tuya ma pih balle. Bujo orang sangal eh, tamu roda nengah ye anasu tijazi kuaja tarau lode sura cangu. Tukulain sampian nama na, pihne tadi tukar eh, piayu tu kuwe pih balle. Bujo orang sana tu kuah, azan ini lojang kah biri nama, tamroha, bone wen letehu, caya tuarau tuya ma pih balle. Adalu ne, senlang orang ni si gede, bama pihce tamroha, tangku ya cawasan naku ne, bujo ne wen ne, se ana temu ama, dalakain tamro pih, piang le caya tuarau mian ma pih balle. Bujo orang sana cama kere, tane nengan ye, tijazi pih ame. เส้นละฮะแต่พี่บีเนี่ยบนเนื้อวันละเท่าไหร่สัตว์ยุ่ยย่อละเราด้วยอะไรไหมสุดท้ายก็อาณาเต็งอยู่บีเรนเอากาลัดคู่จามีเนี่ยข้ามาพอจะโอชอบเชิงกับอุบลอยู่เยสเวอจะได้ตัวเองปองพันบีในงานยี่อาณาอุทิศโชว์ไรบ้างเลยทำไมไม่รู้ตั้มรู้กูรู้ตู้เสียชาญจี้อะไรดูเรียลเท่าไหร่ท่าเกี้ยบีอจะได้อาณาเชียนเพียงแต่กูกันด้วยละกันนะฮะท้องกูอยากเสียเนี่ยสิคุณเนี่ยตัวเองน่าสงเนียดีที่เป็นพี่บ้านเลย อ่ะทุกอย่างโซเชียลวาระเนี่ยนั่นสักช่องเนี่ยจะเอาสีไล่เดียคำว่ารอเสียดาวอาชัยจะว่าฉันได้ต้องได้บีพิการนี่ก็พาผมมาพูดมิวตัวเดิมเนี่ยซงพิกูจะยอดตัวแกอย่างว่าเลยเอริลูเชนี่เรื่องกูที่มันขันในจารอเลยสมาลูดูฮะท้องกูอยากเสียสิคุณเนี่ยมาลามาเรียบว่าทวีสันดาบยาบริโกพอทุกละจาวาโรเลย
ပြည်တွင်းစစ်အကြောင်းကိုပြောကြမယ်ဆိုရင်အာဏာရခဲ့တဲ့အစိုးရဆက်ဆက်ကနိုင်ငံရေးသမားတချို့ကပါဒီပြည်တွင်းစစ်ကြီးဟာကိုလိုနီစနစ်ရဲ့အမွေအစိုးဖြစ်တယ်လို့ထောက်ပြပြောဆိုတာကလွယ်ပြီးဘာမှဒီထက်ပိုထပ်မပြောတာကိုတွေ့ကြမြင်ကြကြားကြရမှာပါကိုလိုနီစနစ်ရဲ့အမွေအစိုးတစ်ခုဆိုတာကိုကျွန်တော်မငြင်းလို့ပဲချန်ထားခဲ့တဲ့အမွေအစိုးကိုလွတ်လပ်ရေးရပြီးတဲ့အချိန်မှာဘာဖြစ်လို့
ဆိုရဆက်ဆက်ကစစ်ရေးအရာဖြည့်ရှင်ဖို့ပဲတစ်ဖက်သက်လောက်ကန်ဆောင်ရွက်ခဲ့ကြတာပါကိုလိုနီစနစ်ဟာပြည်တွင်းစစ်ရဲ့တရားခံဖြစ်တယ်လို့ဒီပြည်တွင်းစစ်ကြီးကိုနိုင်ငံရေးနှိယမဖြည့်ရှင်မဲအာဏာရခဲ့တဲ့အစိုးရဆက်ဆက်ဟာလည်းပဲတရားခံဖြစ်တယ်ဆိုတာကိုလည်းကျွန်တော်တို့တတ်မှတ်တော့သားတွေအမြင်နဲ့ရှင်းရှင်းလင်းလင်းသိမြင်နားလည်ထားဖို့လိုပါလိမ့်မယ်ပြည်တော်စုတိုင်းရ
ဖြစ်စည်းနေတဲ့လူတွေအဖြစ်ပုံဖော်ထားတပတ်တဝါရဖြန်းပြီးဗမာလူမျိုးကြီးဝါရကိုကျင့်သုံးလူမျိုးစုငယ်တွေပေါ်နှိပ်စက်ညံပန်းအနိုင်ကျင့်လာခဲ့တာပြည်တွင်းစစ်တပ်ဟာရှေ့တရက်ရှေ့လျားလာခဲ့ရပါတယ်။2960ခုနှစ်ကစလာခဲ့တဲ့ကျွန်တော်တို့ပြည်တွင်းစစ်ဟာကမ္ဘာတပ်တန်းအစီအစဉ်ပြည်တွင်းစစ်လို့တော့ပြောလို့ရနေပါပြီ။2960ရေတော်ပုံကာလကြီးမှာလူမှုဟာလက်မှတ်တွေပေါ်ထွက်ပြီး
ဒီကိုအကြံဖက်ပြောခွဲခဲ့လို့လူထောင်ပေါင်းများစွာလမ်းမတွေပေါ်မှာတည်ကြဲခဲ့ရအဖြစ်ပါတယ်စစ်တပ်ကနေပြီးတော့သွေးယူသွေးတဲ့အကြံဖက်ပြောခွဲခဲ့လို့လူထောင်ပေါင်းများစွာလမ်းမတွေပေါ်မှာတည်ကြဲခဲ့ရဖမ်းဆီးထိန်းသိမ်းခံခဲ့ရအကျဉ်းတောင်တွေနောက်မှာ20ညမှမှုတွေခံခဲ့ရတည်ခဲ့ရတာတွေလည်းတတ်မလို့သားတွေသိပြီးသားဖြစ်ပါပါဘိုးချုပ်ကြီးစောမောင်ဦးစီးတဲ့စစ်ခေါင်းဆောင်တွေ
ti nangan di gadi go wadi bega jabare. Yoko bwema, amyoda democracy, a pojo, nanya lagere, a camaro. Ana maloye, amyoda ni lagani, jimbara, nanga e the mario, pansi, taune terra, don sansuji, a bawe, democracy, gonzoni, a colongo, nimuzon, a neko dario, tazate, taza, le yeze ye, lo la lario, duyamaba. Natoshikune, yalare, a kama. သူတို့စိတ်တိုင်းကြရွေးဆွဲထားတဲ့ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေကိုအာဓမအတင်းပြုခဲ့2018ခုနှစ်ရောက်လာတဲ့အခါမှာနောက်ထပ်ရွေးကောက်ပွဲတစ်ခုကိုလည်းစိတ်တိုင်းကြကျင်းပပြုလုပ်ခဲ့ပါတယ်။ကြံ့ခိုင်ရင်ဖွံ့ဖြိုးရေးပါတီအနိုင်မရရအောင်နှီးမျိုးစုံသုံးပြီးအရသာအစိုးရတရအဖြစ်ကိုအာဓမဖန်တီးပေါ်ဆောင်ခဲ့တာကိုလည်းတွေ့ရမှာပါပဲ။2018ခုနှစ်ရောက်လာတဲ့အခါမှာနောက်ထပ
တွေ့ရမှာဖြစ်ပါတယ်နိုင်ငံတော်အာဏာကိုသိမ်းယူတိုင်းတမရော်ကိုလက်ကင်တော့တဖွဲ့အသုံးချပြီးသူတို့ကိုကြိုးစီပွားတောက်လျှောက်အသုံးချလာခဲ့တာပါတမရော်ခေါင်းဆောင်တွေကနိုင်ငံတော်အာဏာကိုသိမ်းယူလိုက်တဲ့အခါတိုင်းမှာတမရော်ရဲ့ဂုံတိတ်ကအကြီးအကျယ်ထိခိုက်ဖြစ်စီခြင်းကိုခံခဲ့ရတာအထင်ရှားပြင်ရပါပါအနာဂတ်နိုင်ငံတော်မှာနောက်တစ်ကြိမ်တမရော်ကိုထပ်ပြီးအာဏာသိမ်းဝင်ပေးလိုက်မယ
Burma Army, Chichi Yinni Mure Hale, a good air bobby, Piasi, Song Show Me, Tamarone, Piduha, Yandu Miatapwe, Pietwame, Yeri, Ti Yauna Naimare. Alo, Yeri, Pimalabo, Dwe, Natanshi Puzi Ochobo, Chegan Ubrema, Tamaro, Anna, then you when she dilu, di limpia tandare, a chet leku, Pe Piapuya, Tamaro Dari, Nine, why won't Tonsu Jabu, Loba Lame? A good leshi Bama Tamaro, a city in Aha, Jima Miabiare in Apiani Babi. City in Ari Miabiare, Kim me the Tamaro, in Aton din a Tamaro, Biolo Miababu, Kim me be in Aton din a Tamarosura, Simu Yea, Sibinya Saya, Sidlene Pisi Saya, Nibinya Sayari Maba, Kim me Mada, Kim me the Tamaro, Biolo Yadaba, Notoka, Eddie Kim me the Tamaro, Bello Tamaro Dari, a Puedida de Le Surale, Lo Yejibare, Bama Tamaro, Oche Dua. City, the good Pianjida Messuye, Chigan Pina Nebabi, Trubo at the Shalom Male, Chigan Pina Tinjagun, Queen Yiri, Mayaga the Lu, Tatea be the Nobe Male, Pina Tinjagunha, Tamaro Dane, Lala Mamasina, Yatakulu, Pietwaga Vale. Kimmi then Nanganjiriga, City Riha, Pina Tinjabanguini, Piwa Yashi Nijabale, Dadamulu, Kimmi be in Adon Dina, Tamaro de Pilabosura, Simu Ye, Nibinya Ridimari Macabau, Tamaro Dari.
ပညာသင်ကြားပိုင်ခွင့်နဲ့ပညာရေးအရည်အသွေးပြုဝမှုနဲ့လဲတိုက်ရိုက်သက်ဆိုင်နေပါလေတိုင်းပြည်အင်အားရှိမှသာလျှင်တမရော်အင်အားရှိနိုင်မှာပါအင်အားမရှိတဲ့ချိနဲ့နေတဲ့တိုင်းပြည်တပြည်ဟာအင်အားကောင်းတဲ့ခင့်မိတဲ့တမရော်တရားကိုထူထောင်ဖို့ဆိုတာဘယ်လို့မှမဖြစ်နိုင်ပါဘူးဒါပြင်တမရော်သားတွေအနေနဲ့စစ်ကောင်းဆောင်တွေရဲ့မမှန်ဝါဒဖြန့်ချိမှုဖြစ်တဲ့တမရော်သားအမိတမရော်သားအဖဆိုတဲ
ပြည်သူသားလင်အမိပြည်သူသားလင်အဖဖြစ်ပါတယ်တလွဲဝါရဖြန့်ချက်ကိုစန့်ကျင်ပြီးပြည်သူသားလင်အမိပြည်သူသားလင်အဖဆိုတဲ့ခံယူချက်နဲ့အတူပြည်သူဘက်ကရက်တဲ့တမတော်သားတွေဖြစ်ဖို့လိုနေပါပြီဗမာတမတော်မှာတတ်ထဲဝင်ဆန်နှစ်စာချုပ်ချုပ်ပါပြီမယ်တကယ်လက်တွေ့မှာစစ်တပ်ဆန်နှစ်ပြည်လို့ထောက်ခွင့်ရတဲ့တမတော်သားဘယ်နှယောက်များရှိပါသလဲတချို့ဆိုလို့ရှိရင်တက်ကလည်းထွက်ချင်းအပြင်မှာလည်းလော
ဒီနိုင်ငံကြီးတွေကတမရော်သားတွေဟာသူတို့တတ်မှတ်ထားတဲ့စာချုပ်တက်တန်းပြည်တာနဲ့ထွက်ခွင့်ရှိတယ်ထွက်ပြီးတဲ့အခါမှာလဲလုံလောက်တဲ့အငိမ့်စားလာစာခံစားခွင့်တွေနဲ့ပညာဆက်လက်တင်ကြားခွင့်တွေအပြည့်ဝရပါတယ်ကျွန်တော်တို့ဗမာတမရော်မှာတော့ထွက်ချင်ရတဲ့နဲ့ထွက်လို့မရတဲ့တမရော်သားတွေရဲ့အဖြစ်ကထောင်ကျနေရတဲ့နိုင်ငံရေးအကျဉ်းသားတွေရဲ့ဘဝနဲ့ဘာများထူးကြပါဒလဲတမရော်တွေမှာနေ
ချားဆင်စစ်တီတွေရဲ့အိမ်တော်တွေလိုင်းနေထဲမှာစိတ်ပြည့်ညင်ညူတာနေအမြဲတမ်းကြားနေရပြီမဲ့လို့တမတော်ခေါင်းဆောင်ရာရှိကြီးများရဲ့ဝင်ဝိုင်းထဲမှာတော့ဆယ်သက်စားမကုန်အောင်ချမ်းသာကြွယ်ဝတဲ့စီစဉ်နေနဲ့ဖြစ်နေတာကိုတွေ့ရမှာပါအောက်ခြေထူးတမတော်သားတွေတမတော်တွေကထွက်လာတဲ့အခါမှာတမတော်တွေမှာလည်းပညာသင်ကြားခွင့်မရလုံလောက်တဲ့ပင်စင်နဲ့လာစားခံစားခွင့်တွေလည်းမရခဲ့ကြတဲ့အခါမှာတတ
ကျွန်တော်တို့ရဲ့ဒီကနေ့ရဲ့အကြဆက်တင်များခင်ဗျာတမတော်သားတို့ဆိုရင်တောင်ရန်စားတောင်းနေရတဲ့အဖြစ်မျိုးတွေအထိပါရင်နာစရာကောင်းလောက်အောင်တွေ့မြင်နေရတာတွေရှိပါတယ်ဗမာတမတော်ရဲ့တကယ်ဖြစ်တဲ့အခြေအနေဟာပြည်တော်စုတမတော်တရတာဖြစ်တယ်ပါတယ်ခေါင်းဆောင်တွေဘက်မှာလည်းဗမာတွေပါဝင်လူမျိုးစုတိုင်းရင်းသားခေါင်းဆောင်တွေကလည်းပဲတာဝန်တွေခွဲဝေပြီးယူရမှာဖြစ်ပါတယ်ပြည်တော်စုတမတော်ဟာတ
ဒီပြည်တော်စုတပ်မတော်ကိုဖွဲ့စည်းနိုင်မှသာလျှင်ပြည်တော်စုသားတွေအားလုံးအေးအတူပူအမြတာဝန်ထမ်းရွက်ထမ်းဆောင်နိုင်မယ်ပြည်တော်စုတပ်မတော်ကြီးတရားလဲပေါ်ပေါက်လာမှာဖြစ်ပါတယ်တပ်မတော်ကိုလက်ကင်ထုတ်ဖြစ်အဆုံးပြုပြီးစစ်အာဏာရှင်နဲ့တခြားအာဏာရှင်ပုံသဏ္ဍာန်မျိုးစုံထူထောင်ခဲ့ကြတဲ့အာဏာရှင်တွေရဲ့မလမပနှိဂုံးကမအဆုံးသတ်တွေကိုလဲတပ်မတော်သားတွေသိကြပြီးဖြစ်မှာပါမက
ဒီအာနာရှင်တွေရဲ့ကြာဆုံးမှုနဲ့အတူသူတို့လက်ကင်တို့ဖြစ်အသုံးချခဲ့တဲ့တမတော်တွေဟာလည်းပြိုကွဲပျက်စီးခဲ့ရတာကိုမြင်မှာပါပဲဒီပြည်ရင်းစစ်ကြီးကိုလက်ညှိုးထိုးပြပြီးကယ်တင်ရှင်လို့ကိုဂျိုးရှာနေတဲ့တမတော်ခေါင်းဆောင်တွေနဲ့ဒီအာနာရှင်တွေဟာတစ်ချိန်မဟုတ်တစ်ချိန်မှာသူတို့ရဲ့နိုင်ငံရေးဇက်ခွန်ကနေမရှုမလဆက်သိမ်းသွားရမှာလည်းပဲဖြစ်ပါတယ်သူတို့ဇက်သိမ်းမှုန
Ludu Tamaro, Pidu Tamaro, Pine, Piduga Yongji Gozare, Pidugo Yongji Gozare, Pidugo Mi Papi, Temade Tamaro, Pi, Piang Levi, Anasini Jasong Dabi Me, Gomone Tamaro, Senla Gone Tamaro, Pidu Chide Tamaro, Pi, Sele Yeti Nandoye Drago, Lotsong Dajabu, Lomelo, Guche Majano Titon Lubare, Tonguya Liza Shukunega Salade, Dipirinse Jima, Taikai Nijare, Pabonzoma. Lente doa share, Tabiago shane jare, migene, Pagin pio doa share, tadamidi, Nenge yone, dokita pia share, dokita sidiri haleve, and a mataga ye dwellor mogone novahu. General sidiri chenye, pianle, taikai, tapia, tiji, doka yon de jare, chimabe, sigons on in it, duroye, thine wine de zugaro, jiwa chandanira, ten sham yene yababi. Tajamulu, tamaro, ochi, durega. In Azurine,
လက်နက်ကိုင်တိုင်းရင်းသားဒီမိုကရေစီအင်အားစုတွေပူးပေါင်းပြီးပြည်တွင်းငြိမ်းချမ်းရေးအတွက်စစ်အာဏာရှင်စနစ်ချုပ်ငြိမ်းရေးအတွက်ဝိုင်းဝန်းလှုပ်ဆောင်ကြဖို့အတွက်အခုအချိန်ဟာအင်မတန်ကောင်းမွန်တဲ့အချိန်လည်းဖြစ်တယ်လို့ဘယ်တော့မှမနှောင့်သေးတဲ့အချိန်တစ်ခုလည်းဖြစ်နေကြောင်းပြောကြရင်ဤကုန်းချုပ်အပ်ပါရခင်ဗျာ။